မင်္ဂလာပါကျွန်တော်စီတန်ကောက်ပါဒီနေ့ကျွန်တော်ပြောချင်တဲ့အကြောင်းကတော့ CDN ဆိုတဲ့အကြောင်းလေးကျွန်တော်ပြောချင်ပါတယ် CDN ဆိုတာ Connect Delivery Network ပေါ့ကျွန်တော်တို့ jQuery သုံးတဲ့အခါမှာလည်း CDN ဆိုတာကျွန်တော်သိဘူးလိမ့်မယ်နောက်ပြီးတချို့ JavaScript လိုက်ပြီးတော်တော်များသုံးတဲ့အခါမှာ CDN တော့ JS ကနေကျွန်တော်ယူထားတာသိဘူးလိမ့်မယ်အဲ့တော့ကျွန်တော်သိဖို့လိုတာ CDN ဆိုတာဘာလဲပေါ့နော်CDN ဆိုတာဘာလဲဆိုတာကိုကျွန်တော်ဒီနေ့ရှင်းပြပေးပါမယ်CDN ဆိုတာကမှာ jQuery မှာဆိုကြည့် CDN တွေတော့အများကြီးရှိတယ် Stack ဘက်ကရှိတယ်နောက်ပြီးတော့ Google CDN ယူမလားCDN တော့ JS ကယူမလား JS Server ယူမလားဆိုတာရှိတယ်ဒီမှာဆိုရင်ကျွန်တော် CDN တော့ JS မှာဆိုရင် JavaScript library အများကြီးရှိတယ်ဒီမှာဟိုမှာအကောင်လုံးကတော့ CDN ခံရပြပါဒါဆိုင်ဘာကြောင့်ကျွန်တော် CDN ခံရလဲဘာကြောင့် CDN ကျွန်တော်လိုလဲဆိုရဲ့ဟာကိုတိထားဖို့လိုတယ်ဒီ what the proper တရားအနေနဲ့ဒီ CDN ကိုဘာကြောင့်သုံးရလဲဘာနေရာမှာသုံးရလဲဆိုတော့ကျွန်တော်တိထားရင်တိထားတင်တဲ့ basic knowledge တခုပေါ့နော် okay ပုံမှန်ပြီး web တခုမှာ basic ကကျွန်တော်တို့က abcd.jpg file ထားပါတော့ဒီ file ကိုကျွန်တော်တို့က request လာမယ်လူတွေအများကြီး request ဆုတ်ကြမယ် okay လူတွေအများကြီး request ဆုတ်တဲ့အခါမှာဘာတွေဖြစ်လာလဲဆိုတော့ဒီ server တစ်လုံးထဲကိုပဲသူကသွားပြီးတော့ why accept လုပ်ကြတယ်ပုံမှန်ကျွန်တော်တို့ဟောပါတော့အဲ့ဒီတော့ဒီ server မှာလောက်ကအရန်တက်လာတယ်လောက်ကအရန်တက်လာတဲ့အခါမှာဒီနောက်ပြီးတော့နောက်တစ်ချက်ကလာတဲ့လူတွေကတော့နိုင်ငံနေမသူကြအောင်ဟောတချို့တွေကမြန်မာကလာမယ်တချို့တွေကစင်ကာပူကလာမယ်တချို့တွေကဟောင်ကောင်ကလာမယ်တချို့တွေက US ကလာမယ်တချို့တွေက UK ကလာမယ်ပေါ့နော်ဒီဘွားလုံးကမတူတဲ့နေရာတွေကနေလာတဲ့ဖြစ်တဲ့အတွက်ကြောင့်ဒီ serverဒါလေဒီတနေရာထဲမှာထားထားတာဖြစ်တဲ့အတွက်ကြောင့်သူက response တွေပြန်လာနှေးလေ။တနည်းပြောရင် network က request နဲ့ response က request ရှိမှ request လာပြီး response လာပြီပေါ့နော်။ဝေးလေလေကြာလေလေပဲ။ဒါ basis ပါပဲ။အဲ့ဒီခါမှာကျွန်တော်တို့တွေဘယ်လိုမျိုးကိုအသုံးပြုကြလဲကျွန်တော်အဲ့ချိန်မှာကျွန်တော် CDN ကိုအသုံးပြုကြတယ်။ CDN ဆိုတာကတော့ကျွန်တော်ဒီဘက်မှာရှိတဲ့ file ပေါ့နော်။ abcd.jpg ပေါ့။ Okay.abcd.jpg ကိုမာဟိုကျွန်တော်က cdn network မှာ cdn network မှာကျွန်တော် file လေးတွေကိုခွဲထားမယ် okay ဒါကကျွန်တော်က singapore server ဒါက hong kong server ဒါက japan server ဒါက us server ပေါ့နော်စလီဖြစ်ကျွန်တော်ခွဲထားလိုက်မယ်ပေါ့ခွဲထားလိုက်တဲ့အခါမှာကျွန်တော်တို့ကမြန်မာနိုင်ငံလူကအဆက်လုပ်တဲ့အခါမှာ singapore server အဆက်လုပ်ရုံပဲအ singapore server မှာကဒီဘက်ကျွန်တော် abcd.jpg ကိုရှိတာကြည့်ရရှိရင်ချက်ချင်းအကြောင်းပြန်ပေးတယ်ပြလိုက်တယ်မရှိရင်ဒီဘက်ဟိုအမေကြီးကနေတွားယူတယ် cash ခံတယ်ပြီးရင်ပြန်ပြီးထားရပေါ့တင်းပြီးတော့အကောင်က cash လေးခံထားလိုက်ပြီးတာပေါ့ကျွန်တော်မျက်စိမြင်ထဲမှာကြည့်အောင်မဟောင်ကောင်ပါဆိုတော့ China နေပေါ်လာတဲ့ဟာစင်တော့ Hong Kong server ရောက်တယ် Hong Kong server မှာနေပေါ့သူကချက်ချင်း data ပြန်ရမယ်အဲ့လိုမျိုးပဲကျွန်တော်ဒီဘက်ကနေပေါ့ Japan ကလူတွေက Japan server မှာကျွန်တော် direct ရှိရတဲ့ကြောင့် request response တွေကအရင်မြန်သွားလိမ့်မယ်အဲ့လိုမျိုး US ကလူကလည်းကျွန်တော်တို့ server ကိုကျွန်တော်တို့က main မှာကကျွန်တော်တနေရာမှာထားထားရပေါ့နော်မြန်မာနိုင်ငံမှာပဲထားလာတယ်။ကျွန်တော်စာပါကိုကျွန်တော်တို့ကအမေဆုံးပဲချွေတနေရာမှာထားထားတယ်။ထားထားတဲ့အခါကျရင်ဒီလိုမျိုးနီးစက်ရနေရာကနေပြီးတော့ကျွန်တော်တို့တွေကဒါ UK လို့ကျွန်တော်ပြောလိုက်မယ်။ Okay ။နီးစက်ရနေရာနဲ့ယူတဲ့အတွက်ကြောင့် server က request တွေ response တွေပုံမြင်တယ်။ပုံမှန် file တိတိလေးတွေကမတိတာမြင်ကျွန်တော် file ကြီးကြီးတွေဖြစ်တဲ့အခါမှာနောက်ပြီးတော့ RAM ကို server ကရန်လုတ်ရန်များတဲ့အခါမှာကျွန်တော်တို့သိနိုင်တယ်နောက်တစ်ချက်ကကျွန်တော် bandwidth ပေါ့နော် bandwidth ကိုကျွန်တော်တို့က server 3ထက်ကနေမခံတော့ပဲ server အများကြီးကနေပြီးတော့ခွဲပြီးတော့မျှခံလိုက်တဲ့တဘောပေါ့အဲ့ဒီတော့ဒီ user အများကြီးကိုကျွန်တော်လုံနိုင်လာတယ်ဟိုမှာကျွန်တော်စဉ်းစားကြည့်ရင်ကျွန်တော် movie ပေါ့နော်ကျွန်တော် live video တစ်ခုကျွန်တော်ကလွှင့်တယ်ကျွန်တော် live video တစ်ခုလွှင့်တဲ့ခါမှာ user ကမီလန်နဲ့ဝိုင်းကြည့်ကြမယ်မီလန်နဲ့ကြည့်ရခါမှာကျွန်တော် server 3ထက်ဖြစ်တဲ့ခါကြရင်ဒီ server 3ထက်ကိုမီလန်လုတ်ဖြစ်နေမယ်အစားကျွန်တော်တို့တွေကဒီဘက် server ကျွန်တော်တို့ဒီ client network ထဲကိုပြစ်ထည့်လိုက်တဲ့ခါကြရင်ဟိုမြန်မာနိုင်ငံလိုကအနည်းဆုံးကျွန်တော် CDN ရှိတဲ့ Singapore CDN မှာပဲကျွန်တော်ကြည့်ရတော့ live video တော့ကြည့်ရမနှေးတော့ဘူးအရင်မြန်မြန်ဆိုရင်ကြည့်လို့ရတယ်။နောက်ပြီးကျွန်တော်တို့ server to server talk လုပ်တဲ့ခါကကျွန်တော်တို့ဒီဘက်ဟို end user ကနေပြီးတော့ request response တဲ့ side ပုံမြန်ပါတယ်။server မှာရှိတဲ့ network speed ကြောင့်လည်းပါတာပေါ့နော်။ Okay အဲ့ဒီတော့ကျွန်တော်တို့တွေက live video တွေပြတဲ့ခါဒါမှမဟုတ် video streaming လုပ်တဲ့ခါမှာမဖြစ်မနေကျွန်တော် CDN ကိုကျွန်တော်တုံးဖို့လိုတယ်။နောက် CDN ကိုပြဖို့လိုတာကကျွန်တော်တို့က static file ပဲကျွန်တော်တုံးဖို့လိုတယ် static file မှာလားကျွန်တော်တို့က CDN ကိုတုံးလို့ရတယ် static file မဟုတ်ရင် CDN ကတုံးလို့မရအောင် static file ဆိုတော့ဘယ်လိုလဲဆိုတော့ကျွန်တော်ဒီ THD တို့
DOC တို့ JPG တို့စရဲ့ image file တွေလို့ video file တွေလို့ပေါ့နော်သူကမပြောင်းလဲတဲ့ file တွေ generate လို့မလုပ်တဲ့ file တွေဆိုရင်ကျွန်တော် static file လို့ကျွန်တော် call လို့ရတယ်ဒီမှာဆိုရင်ကျွန်တော်ကြည့်ပါ digital ocean space ကကျွန်တော် CDN enable ပေးထားပါတယ် CDN ဆိုပြီးကျွန်တော်တွေ့နိုင်ပါတယ်ကျွန်တော် MM web form မှာလည်း CDN ကျွန်တော်တုံးထားတယ် CDN မှာဈေးနှုန်းတွေအမျိုးမျိုးရှိရယ်ဈေးနှုန်းပုံမှာမဟုတ်ဘူးဒီနုံးတွေကဘာပုံမှန်မူတည်ပြီးกว่าว่าဆိုတော့ကျွန်တော်တို့ဒီ CDN network တွေဘယ်နှခုရှိလဲပုံမှန်မူတည်ပြီးกว่าว่าတယ်ပုံမှန်အဖြစ်ကျွန်တော်တို့အများဆုံးသုံးတာအမေဆုံးရဲ့ CloudFront ပေါ့နော် address ပုံမှန်ကိုယ့် server address မှာရှိနေရင်တော့ကျွန်တော်တို့အမေဆုံး CloudFront ကိုသုံးဖို့ recommend လုပ်တယ်အမေဆုံး CloudFront ကတော့ဒီ S3 ပုံမှန်တင်တဲ့ S3 ကနေအမေဆုံး CloudFront နဲ့ကျွန်တော်ပြန်ပြပေးတယ်ပြန်ပြီးဖြတ်တယ်ပေါ့နော်ဒါပုံမှန်တစ်မျိုးကြာကျွန်တော်တွားနေတိုင်းပဲတကယ်ကိုတော့ကိုအမေဆုံးမသုံးဘူးတခြားစာပါရဲ့တုံးမဲ့ CDN ပေးဟာရှိတယ်ဆိုတော့ CDN စာပါတဲ့အများကြီးရှိပါတယ်။အဲ Blue Gas ရှိတယ်ကျွန်တော်နောက်ပြီးတော့မာ StatPath ရှိတယ် Fastly ရှိတယ် Bandy ရှိတယ် CloudFront ရှိတယ် CDN 777ရှိတယ်ပေါ့နော်။ CDN တွေကတော့ဈေးနှုန်းတွေကွာတယ်။ဒါကြောင့်ဈေးနှုန်းတွေကွာတဲ့အဓိကကကျွန်တော်စာပါညံ့ရှိရင်ဈေးပိုကြီးလေးပဲပေါ့နော်။စာပါနေရင်ဈေးနဲ့ပေါ့။နောက်ပြီးတော့အမှကကျွန်တော်တို့ကနောက်တစ်ချက်သိဖို့လိုတာက live video ရလာမရလားအရေးကြီးတယ်။ဒီ CDN က live video ဖို့လုပ်တိုင်းတဲ့ CDN ဖြစ်ဖို့လိုတယ်။အဲ့ဒီခါမှလာဒီ live video သွားမဲ့ခါကျရင်ကျွန်တော်အဆင်ပြေရပါတော့။တကယ်လို့ live video သွားတဲ့ support လုပ်တဲ့ CDN ကမဟုတ်ဘူးဆိုရင် live video ကအဆင်ပြေမှာမဟုတ်ဘူး။အဲ့အရာလေးတွေကျွန်တော်တို့တစ်ချက်သိထားဖို့လိုတယ်။ Okay. ကျွန်တော်တို့လက်ရှိမှာကတော့ CDN ကိုဟိုနေရာတော်မြန်မာကျွန်တော်မဖြစ်မနေတုံးကြတယ်။ဒီအထူးသဖြင့် video streaming တွေမှာနောက်ပြီးတော့ဒီ S3 ရဲ့ trader ရဲ့ file တွေ static file တွေမှာကျွန်တော်တို့တုံးလို့ရနေတာအများကြီးပဲ JavaScript file CSS file ကိုကျွန်တော် CDN ခံပြီးမှကျွန်တော်တုံးထားပြီးတယ်အဲ့ခါကျရင်ပို့ပြီးတော့အဆင်ပြေတာပေါ့ဒီတော့ဆိုရင်တော့ကျွန်တော် CDN ကိုတုံးရလဲ CDN ပါလဲဆိုတာကိုနားလည်ပြီးကိုထင်ပါလေကျေးဇူးတင်ပါတယ်ခင်ဗျာ